ပိုလင်းလက်တဲ့နေရတွေစီမြူးနင်းဆိုင်တဲ့ရာသီမှာအမတ်တရားကအလွယ်တကူလမ်းမိုးလာတယ်။တိမ်တပွင့်ဖြတ်သွားတဲ့အချိန်တစ်ဖက်စာလေးမှာရင်းနှီးချမ်းတစ်ခွက်ငှဲ့စာလေးမှာအတွေးတွေကဟိုအဝေးကိုရောက်နေနေခဲ့ပြီ။အတိတ်ကလူနဲ့အရာဝတ္ထုတွေကလည်းဟောင်းထဲနဲ့ရုပ်ရှင်ကားတကားလိုခေါင်းထဲမှာထက်ခါထက်ခါပေါ်လာခဲ့တယ်ပေါ့။ဆောင်းရာသီမှာအတိတ်ဟောင်းကိုလွမ်းဆိုးတဲ့ခံစားချက်မျိုးလူတိုင်းမှာရှိတတ်တယ်။ဒါပေမဲ့သူ့ဘဝမှာရားတောင်ရခဲ့ဆုံးအရာကအတိတ်ကိုမမေ့ရတတတာဖြစ်နေတာမျိုးမဟုတ်ဘဲနဲ့ပြစ္ဆုတ်ပံမှာမျောလင်းချက်အပြည့်နဲ့နေနေတာပဲဖြစ်တယ်။လွန်ခဲ့တဲ့ဆယ်နှစ်ကငလျင်တန်တဲ့မျိုးကလူကြီးတယောက်ရဲ့ရှေ့ကိုမျောကြီးဆိုတဲ့စကားတစ်ခွန်းကအင်တာနက်သုံးသူအများရဲ့ရင်ကိုထိကျခဲ့တယ်ပေါ့။အဲ့ဒီလူကြီးရဲ့တသက်မှာဒုက္ခမျိုးစုံကြုံခဲ့ရတယ်။မိဘနှစ်ပါးကွယ်လွန်ခဲ့ရတယ်။မိမလည်းဆုံး၊တားလည်းဆုံးပြီးတော့သူ့ရဲ့ဘေးမှာညံ့ရီမဖွင့်ဖြိုးတဲ့ဒီလေးတယောက်ပဲကြံခဲ့ရတယ်။ဘဝက6နှစ်ထဲကိုကြာနေပြီမဲ့အဲ့ဒီလူကြီးကတော့မျက်ရည်အဝဲသားနဲ့ပျော့ပျော့နေမယ်။ရှေ့ဆက်သွားမယ်။အမြဲတရားချမ်းမြေ့မယ်လို့အကောင်းမြင်စိတ်နဲ့အမြင်ပြောတယ်။လူဘဝရဲ့သဘောသဘာဝတွေလူသဘာဝရဲ့ယုံညံ့မှုတွေဘဝရဲ့ညီငွေ့စရာတွေကိုတွေ့ကြုံရပြီးတဲ့အချိန်ကြိုးစားရှင်တန်နေတဲ့လူဟာတကယ်လေးစားစရာကောင်းတဲ့လူလို့အင်တာနက်သုံးတဲ့လူတွေကမှတ်ချက်ပေးခဲ့ကြတယ်ပေါ့။အတိတ်ကတိမ်လို့လွင့်ပြေသွားတဲ့အခါကိုလိုလို့ရမှာကအတိတ်ကိုအသေးအံလိုက်ပြီးတော့တိမ်ဆဲတာမျိုးမဟုတ်ဘဲနဲ့ပေါ့ပေါ့ပါပါလက်လွတ်ဆွလွတ်လိုက်တာပဲဖြစ်တယ်။လူကဒီလိုနီးနေပဲတပြည့်ပြည့်ကြီးပြင်းလာခဲ့ကြတယ်။အစပိုင်းမှာလူကျင်နာတွေမရတဲ့အခါမကျင်နဲ့လို့အဟိစုပူတယ်။နောက်တော့လူကျင်နာတွေမရတဲ့အခါနှမျောလို့ငိုတယ်။နောက်ဆုံးမှာတော့လူကျင်နာတွေမရတဲ့အခါပြုံးနေလက်လွတ်ဆွလွတ်နိုင်လို့ဖြစ်တယ်။ရယူခြင်းနဲ့ဆုံးရှုံးခြင်းဆိုတာဘဝရဲ့ပုံမှန်အနေအထားပါတကယ်လို့ထားရသူကထားသွားခဲ့ပြီးတော့ဇလန်းကလည်းစာမျက်နှာလန်သွားခဲ့ပြီဆိုလို့ရှင်တင်းလဲပဲအစ်စ်တဖန်စတင်မှုကိုကိုကိုသတိပေးစင်ပါပြီလုံမယ်ဆိုရင်ရင်ဘက်ကျတဲ့လူတယောက်လုံမယ်ရေလိုက်ရင်မျက်ခုံးကွေးတဲ့အထီးရမယ်ပြေးရင်လေအလင်ထက်မြင်အောင်ပြေးမယ်နူးညံ့ပြီးတော့တန်ပါမယ်တင်းငိမ်ပြီးတော့အင်အားရှိမယ်ကိုပါလိုခြင်းတည်းဆိုတာကိုသိပြီးတော့ကြိုးစားရယူမယ်ကျူသားပြောရှင်မယ်ပေါ့ရှေ့ဆက်ပြီးတော့လမ်းမှာဘဝအသည့်မျောလင်းချက်အသည့်အချစ်အသည့်တခုကိုသင်ပိုင်ဆိုင်ရလိမ့်မယ်ဆိုတဲ့စကားကိုကိုသိကြိုက်တယ်ပေါ့ဘာပဲပြောပြောဥရုရာဒီကလည်းလက်ပတ်နေပါတယ်နူးညံ့တဲ့လေပြည်လေးတွေတိုက်အောင်မှာပါအချိန်တွေကစီးဆင်းနေတယ်နေ့ရက်တွေတစ်နေ့တစ်နေ့ကောင်းမွန်လာမှာပါအလင်းရှိရာဘက်ကသာဥတီပြီးတော့သွားပါသင်ရဲ့အပြုံးတွေကပို့ပြီးတော့တောက်ပါလာမှာပါကောင်းမွန်တဲ့ဘဝတဲ့အသက်20အရွယ်မှာကိုယ်အသက်30ရောက်ရင်ဘယ်လိုနေမလဲလို့တွေးကြည့်ဘူးလေဝင်ဝင်မဆိုးတဲ့အလုပ်လေးတစ်ခုရှိမယ်ပျော်ရွှင်စရာမိသားစုရှိမယ်ကိုယ့်ရဲ့သူတွေလိုနေရက်တွေကခေါင်းရိုးကျိုးနေပြီမဲ့ကြည်ကြည်နဲ့နဲ့ဖျက်တမ်းခွင့်ရနိုင်မယ်ဆိုပြီးတော့ပေါ့ဒါပေမဲ့အသက်30ကိုလည်းရောက်လာရောတွေးထင်ခဲ့ဘူးတဲ့ဘဝနဲ့အကွာကြီးကွာနေရကိုတွေ့လိုက်ရတယ်ဘဝကကိုယ့်ပေါ်မှာအဟံအတားတွေများခဲ့လို့လားဒါမှမဟုတ်ဘဝအပေါ်မှာကိုတောင်းဆိုမှုတွေများခဲ့လို့လားလို့ပြန်တွေးကြည့်မိတယ်ပေါ့မိတ်ဆွေတယောက်ကသူ့အဖြစ်လေးကိုပြန်ပြောပြတယ်တက္ကသိုလ်တက်တုံကသူဟာအိတ်အိတ်ကိုအရန်ကြိုက်ခဲ့တယ်ဒါပေမဲ့ဈေးကြီးလို့မဝယ်နိုင်ခဲ့ဘူးအဲ့ဒီအိတ်ကိုရဖို့သူပတ်စံအကြာကြီးစုခဲ့ရတယ်အိတ်လေးဝယ်နိုင်လို့ရှင်အရန်ပြောခဲ့ရမယ်လို့သူကထင်ခဲ့တယ်နောက်ပိုင်းအစင်တွေပြေးလာတော့အဲ့ဒီအိတ်တန်ဖိုးလောက်ရှိတဲ့အိတ်တွေကိုမတူွေစတဲ့သူဝယ်ယူနိုင်ခဲ့ပြီဆိုပေမဲ့အရင်လိုပျော်ရွှင်မှုမျိုးတွေသူမရတော့ဘူးဒါကဘာကြောင့်လဲအဓိကကတော့လူတွေရဲ့အမြင်ပြောင်းသွားတာပါအဲ့လိုပြောင်းသွားတဲ့အခါပျော်ရွှင်တဲ့စံနှုန်းနေရာလေပြောင်းသွားတတ်ကြတယ်အကောင်းဆုံးဈေးအကြီးဆုံးကိုမှပဲရချင်တော့တယ်မရနိုင်တဲ့အရာကပဲအမြင်အကောင်းဆုံးဖြစ်နေတတ်တယ်ဆိုလို့ပေါ့တကယ်တော့လူဟာဒီလောက်လောဘကြီးကြမလို့ပါဘူးကိုနဲ့တတ်တဲ့အလုပ်တစ်ခုရှိတယ်ဆိုလို့ရှိရင်ဝင်ဝင်သိမ့်မများတဲ့ကိစ္စမရှိဘူးတကယ်လို့တရားရောက်ကကိုယ့်ကိုစစ်စစ်မှန်မှန်နှစ်ကကချစ်နေတယ်ဆိုလို့ရှိရင်နေရတွေကရိုးရှင်းနေလေကိစ္စမရှိဘူးတမန်ရိုးရှင်းတဲ့လူတယောက်ဖြစ်ရတာသိကံကောင်းတယ်လို့ထင်ပါတယ်တနေ့ထမင်းတုံးတဲ့နဲ့လာစဉ်ဝင်ဝင်ရှိမယ်အလောက်ကအပြင်မှာပူပူနွေ့နွေ့ထမင်းဝိုင်းလေးကစောင့်နေမယ်ဒါတွေဟာပျော်ရွှင်ချမ်းမြေ့ခြင်းပါပဲက
ကိုကိုဘလို့ဘဝမျိုးကိုဖျက်တန်ခြင်းတလဲလို့မေးလာခဲ့ရင်မလို့အပ်တာကိုနဲ့အလန်းဝေးတာတွေကိုမတန်းတအောင်ကိုနဲ့မတက်ဆိုင်တာတွေကိုသွားအားမကြဘူးကောင်းမွန်တဲ့ဘဝဆိုတာကိုပိုင်ဆိုင်နာရီနဲ့ပျော်ရွှင်ခြင်းကိုတည်ဆောက်ခြင်းပါပဲလက်ရှိအချိန်ကိုကောင်းကောင်းမွန်မွန်ဖျက်တန်းပြီးတော့လှုပ်ရှားရှိတာတွေလုပ်မယ်ချစ်ခင်တဲ့သူတွေရှိမယ်တအိမ်အားလုံးကျန်းမာကြတယ်စီလုံးကြတယ်ဒါဟာလူတစ်ယောက်အတွက်တော့အကောင်းဆုံးဘဝပါပဲစင်နောက်ကတငယ်ချင်းတဲ့ရှေးစပီးယားကပြောတယ်လူဘဝဆိုတာဇက်ခုံပါပဲတဲ့လူဘဝတသက်မှာစင်ရှိစင်နောက်ဆိုတာရှိတယ်စင်မော်တင်ဆက်တာကတော့စင်ရှိဖြစ်တယ်ပေါ့လူတယောက်လလပါပါဖီလင်းပြင်ဆင်တယ်အဝတ်အစားတွေကိုစင်ရင်တဲ့စင်မော်ပြောရမယ့်စကားလုံးတွေပြင်ဆင်တယ်ဟန်နဲ့ပန်နဲ့အသက်ရှူနှုံးတွေကိုထိန်းပြီးတော့စင်ရှိကိုတလန်းချင်းထွက်လာတယ်ဒီကလုံးမှာရှိတဲ့အားနဲ့ဆိုတဲ့နာတွေကိုအမယုံမရှိဆိုတယ်ပြောတဲ့နာတွေကိုစကားအကြနာနဲ့ပြောတယ်တရုတ်ဆောင်တဲ့နာတွေကိုအစွမ်းကုန်တရုတ်ဆောင်ဖြစ်တယ်ဒီလိုနဲ့လက်ခုပ်တံမစဲအောင်မြင်မှုအချိုးမြတ်တွေရသူအိမ်ပြန်မျက်နှာပန်းလာခဲ့တယ်ပေါ့စင်ရှိဖြောပြမှုအပြီးမှာစင်နောက်ကိုသူသွားတယ်အဝတ်အစားတွေချက်မိတ်ကတွေဖြတ်အဲ့ဒီအချိန်မှာပင်ပန်းနှဲ့တဲ့ရုပ်ကပေါ်လာတယ်စင်နောက်မှာတငယ်ချင်းကောင်းတယောက်ယောက်ကသူ့ကိုစောင့်နေရလားသူကိုနင်ပင်မနေပြီနော်လို့စင်မနဲ့စကားဆိုရလားဒါမှမဟုတ်ဘာမှမပြောပဲအကြည့်ချင်းဖက်လေကြသလားအဲ့ဒီအကြည့်ကစင်ရှိကလက်ခုပ်တံတွေထတ်တောင်းပိုအတုံးဝင်တဲ့ပိုအလိုရှိတဲ့အကြည့်လေးဖြစ်နေတာပေါ့စင်နောက်ကတငယ်ချင်းကစိတ်ဝိကျင်ခုနာရနေရပါပဲသူရဲ့ရှိမှာတင်မိတ်ကပါပါမပါပါလာလာပါပါဝှက်ထားတာမထားတာဟန်နဲ့ပန်နဲ့လေနေစရာမလိုခဲ့ဘူးသူရှိမှာရင်းနေတဲ့ဇာတ်ကားတွေကိုတင်ပြောလို့ရတယ်ပောက်ကွဲလို့ရတယ်အသုံးမချတဲ့ဇာတ်ကားတွေဆိုလို့ရတယ်ကိုယ့်ရဲ့ပြောညံ့ချက်တွေအားနည်းချက်တွေကြောက်ရွံ့မှုတွေကိုသူသိလို့ရတယ်စင်ရှိထွက်ခါနေတဲ့စိတ်လှုပ်ရှားရတယ်အမားလုံးမိမကိုတင်ဆိုးရွံ့ရတယ်အဲ့ဒီအချိန်မှာစင်နောက်ကတငယ်ချင်းကတော့တင့်ကိုနှစ်သိမ့်ဇာတ်ကားပဲပြောတယ်တင့်ကိုသူမကဲ့ရဲ့တတ်ဘူးမလောင်ပြောင်တတ်ဘူးဆိုတာကိုတင်သိလာတယ်သူရှိမှတင်ဟာဘာမှမဖြစ်လို့ရတယ်သူရှိမှတင်ဘာမှဟန်ဆောင်စရာမလိုရုပ်ပြက်စင်ပြက်ဖြစ်လို့ရတယ်ပေါ့လူဘဝတစ်သက်မှာနေရာလေးတစ်ခုရှိတယ်အဲ့ဒီနေရာလေးမှာလူတစ်ယောက်ရှိတယ်အဲ့ဒီလူရဲ့ရှိမှတင်ဟာအတုံးမချလို့ရတယ်အဲ့ဒီလူရဲ့ရှိမှကိုယ်ရုပ်တရံကိုထိန်ထားစရာမလိုသလိုကိုယ်အားနည်းချက်ကိုလည်းထုတ်ပြလို့ရတယ်တကယ်လုံးရဲ့ချုံရင်ချက်တွေကိုထုတ်ပြလို့ရတယ်ဒါဟာလွတ်မြောက်မှုကြီးတစ်ခုပါကိုယ်ကိုချုပ်တီးထားစရာမလိုတဲ့လွန်မြောက်မှုတချို့ကြောင့်လူဟာအင်အားတွေပြန်လည်ပြစ်ဖြူလာတယ်။တဖန်တတိပြန်ရှိလာတယ်။အဝတ်စားတွေကိုပြင်ဆင်မိတ်ကတ်တွေကိုပြန်လည်စိုက်နဲ့ဂိုင်းနဲ့တဖန်ဖြစ်လာပြီးတော့စင်ရှိကိုလျှောက်အကောင်းဆုံးသရုပ်ဆောင်ပြီးတော့လူလူတူတူနဲ့တူတဲ့ဇက်ကောင်အဖြစ်လောကရဲ့ချီးမွမ်းတွေလက်ခုပ်တံတွေကိုပြန်ခံယူရတယ်။လူတိုင်းမှာစင်နောက်ကတငယ်ချင်းအမျိုးမျိုးရှိကြမှာပါကျွန်တော်တို့မှလည်းရှိတယ်မဆက်တွေ့တာကြာလို့ရှိရင်တငယ်ချင်းတွေကပြက်စဲသွားတယ်တင်ရောစင်တွေကုန်ခန်းသွားတယ်လို့တချို့ကထင်ကြတယ်ဘဝစက်ခုံပေါ်မှာအမျိုးမျိုးရုန်းကန်လှုပ်ရှားနေခြင်းတချို့အခိုက်အတန့်တွေမှာတငယ်ချင်းတချို့နဲ့အမြဲတစေမဆက်တွေ့တာမျိုးရှိတတ်တယ်မဆက်တွေ့တိုင်းမေ့သွားတာမဟုတ်ဘူးမဆက်တွေ့တိုင်းတင်ရောစင်မရှိတော့တာမဟုတ်ဘူးတချို့ကဒါကိုအခွင့်ကောင်းယူပြီးတော့နောက်ကျောကိုဒါနဲ့ထိုးတယ်ယုံကြည်မှုကိုအလွဲသုံးစားလုပ်ကြတယ်တကယ်တော့တငယ်ချင်းဆိုတာအမြဲဆက်သွယ်သည်ဖြစ်ပါစေမဆက်သွယ်သည်ဖြစ်ပါစေလက်ကြည့်တိုင်းအဲ့ဒီနေရာလေးမှာသူရှိနေတယ်အဲ့ဒီတန်ရောစင်တွေရှိနေတယ်ဘယ်အခါပြန်တွေ့ကြည်နူးစရာအမတ်တရားတွေရှိတယ်ကိုရှိမှာပဲဖြစ်ဖြစ်နောက်ွယ်မှာပဲဖြစ်ဖြစ်ကို့အပေါ်မှာသစ္စာမဖောက်ဘူးမကောင်းကြောင်းတွေကိုမပြောဘူးဆိုတာမျိုးပေါ့တငယ်ချင်းအနေအထက်ဆင်နောက်ကတငယ်ချင်းမျိုးအဖြစ်ကျွန်တော်တို့လည်းကြိုးစားရပါအောင်မယ်โอเคကျွန်တော်ခုမြဝေခဲ့တဲ့အကြောင်းအရာလေးတွေကဇာမနိုင်နိုင်စနေရေးသားထားတဲ့တတတာအဖို့ဆိုတဲ့စာအုပ်ထဲကအကြောင်းအရာလေးတွေကိုပြန်လည်မြဝေပေးထားတာဖြစ်ပါတယ်မိတ်ဆွေတို့အတွက်အကျိုးတစုံတရာအတွေ့အမြင်တချို့ရကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်အားလုံးပဲပူ၍လှတော်မြတ်ဖြတ်များကိုပိုင်ဆိုင်နိုင်ကြပါစေ